န်ကုန်မန္တလေး express ကကောင်းစားစီနေတဲ့တငယ်ချင်းတွေကိုသတိထားစေချင်လို့စေတနာနဲ့အသိပေးလိုက်ပါရစေ။မနေ့ညစင်နာရီကထွက်တဲ့ Boss Express နဲ့မန္တလေးကိုပြန်လာခဲ့ပါရစေ။ဖြစ်ချင်တော့ကျွန်တော်ထိုင်တဲ့6 B က TV ပြတ်နေတယ်တဲ့။ဘယ်တက်နိုင်မလဲဆိုပြီး135မိုင်ရောက်တာနဲ့ညလေစာစားပြီးအိတ်လိုက်ခဲ့ပါရစေ။ထူးဆန်းတာတကူကအမြဲအိတ်ဆက်တဲ့ကျွန်တော်ကတော်တော်လေးကိုအိပ်ပျော်သွားခဲ့ပြီးအနောက်တန်းကဦးလေးနှစ်ယောက်ဆင်းမဲ့လို့တော့ကျွန်တော်ခုံကိုထိမှကျွန်တော်နိုးပါတယ်အချိန်ကြီးတော့မနေ့9နာရီကျော်နေရာကလမ်းမရှိရွာမရှိကွင်းမြင်ထဲမှာဆင်းသွားကြပါတယ်6နာရီကျော်ဘူဒါအဝိုင်းရောက်တော့နောက်ခုံးခုံမှာထိုင်တဲ့ဦးလေးကသူ့ပတ်စံ3သိန်းကျော်ပျောက်လို့ကားကိုဘူဒါကြီးမှမရဘဲရဲစခန်းကိုမောင်းပေးပါဆိုဒရိုက်တာဒရိုက်ဘာကိုပြောပါတယ်ဒါကိုဒရိုက်ဘာကမရပေးတဲ့အပြင်ဦးလေးအထားမားတာနေမှာပါဆိုပြီးကောက်ရပါတဲ့ဝန်ထမ်းတွေကဦးလေးကိုဝိုင်းပြီးတရားခံဆစ်တယ်လို့မေးကြပါတယ်။အဲဒီအချိန်မှာပဲကျွန်တော်အမကအိတ်ကိုဖွင့်ဆစ်ကြည့်အောင်ဆိုတော့ကျွန်တော်ဖွင့်ကြည့်တော့ပက်ဆန်9000နဲ့5သိန်းအုပ်ရဲ့ရွှေချိန်2ချက်ကျော်ရဲ့နဂါး2ကောင်ပါရွှေလက်ကောက်ရဲ့ပလက်တီနမ်နဂတ်တစ်စုံရဲ့ပက်ဆန်အိတ်ထဲရှိတဲ့1000နဲ့4000ကျော်ရဲ့ကမရှိတော့ပါဘူး။အန်ဟောမိတာကပက်ဆန်တွေကိုလွယ်လွယ်ကူကူယူလို့ရပေမဲ့အဆင့်ဆင့်လေးတက်ထည့်ထားတဲ့ဓဝတ်ယရနာတွေကိုယူပြီးဘူးကုန်တွေကိုပါထားခဲ့တာပေါ့ပါကျွန်တော်ကပါသွားပြီလို့ဩပြောတော့ကျွန်တော်နာအကူနှစ်ယောက်ကလည်းသူတို့အိတ်ကိုပြန်စစ်တော့ဒေါ်လာ950နဲ့ငွေ2သိန်းကျော်ပါသွားပြီလို့ပြောပါတယ်အဲ့ဒီအချိန်မှာကဘူရာကြီးမှခီးတွေတွေကိုချပြီးသွားပြီဒါနဲ့ဘယ်လိုဆက်လုပ်ကြမလဲလို့ပြောတော့ခေရောက်ရင်အားလုံးအဆင်ပြေအောင်လုပ်ပြပါမယ်ဆိုပြီးကားဆက်မောင်းပါတယ်ခေရောက်တော့လည်းတရားခံကိုသိချင်တော့ညီတို့ကားမှာ CCTV လေးလုံးတောင်ပါတယ်ဆိုဖွင့်ပြပါဆိုတော့သူတို့ကားက system မြင်လို့တော့မန္တလေးမှာဖွင့်လို့မရဘူးတဲ့ရန်ကုန်မှာလိုက်ကြည့်ပေးကြပါရက်ကျွန်တော်တို့တွေကလည်းငါတို့တွေကအားရနေတာမဟုတ်ဘူးလိုက်မကြည့်နိုင်ဘူးဖွင့်ပေးနိုင်တဲ့သူကိုခေါ်ဆိုတော့ရန်ကုန်ကလူကိုခေါ်ပေးမယ်ညနေအထိစောင့်ပေးတဲ့ရဲစခန်းကိုတိုင်ကြမလားဆိုတော့ကျွန်တော်ကတိုင်ရမှာပေါ့ဒီလောက်အများကြီးပါသွားတာမတိုင်မဲနေရမလားလို့ပြောတော့ခဏလေးပါဆိုပြီးအချိန်ကြာကြီးစောင့်ခိုင်းပါတယ်စိတ်မရှိတဲ့ကျွန်တော်ကလည်းဘာလို့စောင့်နေရတာလဲလို့ခင်ဗျူးကမေးတော့သူကစီမင်းရဲကိုစောင့်နေတာပါတဲ့ကျွန်တော်ကလည်းစီမင်းရဲနဲ့ပေးမယ့်ကိစ္စမဟုတ်ဘူးရဲစခန်းမှာသွားမယ်ဆိုပြီးအင်ကကားနဲ့ရှေ့ကထွက်ကြမှာနောက်ကနေကားတစ်စီးနဲ့လိုက်လာကြပါတယ်။60နှစ်လန်းကရဲစခန်းကိုရောက်တော့ပစ်ချောင်းကုံစင်ပြပြတော့စခန်းမှုကကားဂိတ်မှာတာဝန်ရှိပါတယ်။ခက်တာကပတ်စံပြောက်ကြတာစသည့်ရဲ့နေရာကဘူရာကြီးဝိုင်းမှာဆိုတော့အမတ်ရှိရဲစခန်းကပဲတက်ဆိုင်ပါတယ်။သူတို့ကူညီလို့မရပါဘူး။ဂိတ်ကအဆင်ပြေအောင်လုပ်ပေးလိုက်ပါဆိုလို့ကျွန်တော်တို့တွေအမတ်ရှိရဲစခန်းကိုရောက်သွားကြပါတယ်။ရဲစခန်းကတာဝန်မှုကကျွန်တော်ကိုတန်တရာရှိရတူလားရှိရလူရှိလားလို့မေးပါတယ်။ကျွန်တော်ကလမ်းမှာဆင်းတဲ့ဦးလေးကြီးနှစ်ယောက်ထင်တယ်ဆိုတော့စစ်ပလန်ကိုယူကြည့်တော့ပုံမှန်ပါတဲ့အတိုင်းမဲ့ပုံနဲ့မပါလှူနေမယ်ကိုတော့တယောက်တည်းရေးထားတဲ့ဒီနှစ်ယောက်ကိုဘယ်လိုစုံစမ်းကြမလဲတဲ့။ဘာအတွက်ကားမယ်ကိုထားရလဲတဲ့။တခြားခီးတွေကိုတော့မဲ့ပုံနဲ့အပြည့်စုံတောင်းပြီးလမ်းမှာဆင်းတဲ့လူနှစ်ယောက်ရဲ့မဲ့ပုံတွေကိုတော့ခြံထားတာဘာသဘောလဲ။တခိုးနဲ့ကြံရပါလို့ဆွဆွဲလို့ရတယ်လို့ပြောတော့ဂိမ်းမူကအတန်တိတ်နေပါတယ်။တာဝန်မူကလည်း CCTV ရရင်အားလုံးပြန်လာခဲ့ကြပါဆိုလို့ပြန်လာခဲ့ကြပါတယ်။ညနေရောက်တော့ဂိတ်ကိုပြန်သွားတဲ့အချိန်မှာ CCTV ကြည့်လို့ရပြီလို့ခေါ်ပြတော့ကျွန်တော်ကတခြားသူတွေလာမှတူတူကြည့်မယ်သူတို့ကိုဆက်သွယ်ပေးလို့ပြောတော့ဖုန်းနံပါတ်တွေပေးခွင့်မရှိဘူးတဲ့ကျွန်တော်လည်းစိတ်တူပြီးနေတော့မပေးလဲရတယ်ဆိုပြီးဓာတ်ပုံရိုက်ယူထားတဲ့ seat plan ကဖုန်းတွေကိုဆက်ပြီးခေါ်တော့ပတ်စံပရိုဂရမ်တွေအားလုံးဂိတ်ကိုရောက်လာကြတော့မှဂိတ်မှုအပါဝင်ဝန်ထမ်းတွေအားလုံးမျက်နှာပြကြပါတယ်အားလုံးဆုံးလို့မေးကြည့်တော့မှပတ်စံပြောက်တဲ့သူတွေမစုံရအောင်ဝန်ထမ်းတွေကလူခွဲထားမှန်းသိရပါတယ်ဘာအတွက်လဲတော့မသိပါဘူး CCTV 1ကြည့်တော့ထင်းတဲ့အတိုင်းပဲဘာကူမှတဲတဲဝဲမမြင်ရပဲဝါနေတဲ့ပုံရိပ်တွေကိုပဲတွေ့ရပါတယ် CCTV ပါတဲ့ laptop ကိုရဲစခန်းယူပြီးတူတူလိုက်ခဲ့ဖို့ပြောတော့ဝန်ထမ်းတွေကလက်မခံပါဘူးကျွန်တော်တို့ပဲရဲစခန်းရောက်သွားတော့တာဝန်မှုကဂိတ်ကိုဖုံးဆက်ပြီးဟောက်တော့မှ laptop ကင်ပြီးရောက်လာကြပါတယ်စခန်းရောက်ခါစားကတော့ရန်ကုန်မှလိုက်လာတဲ့ boss manager ကအပြည့်အစုံတော့တာဝန်ယူမပေးနိုင်ဘူးစပြောတော့ကျွန်တော်တို့ကဟုတ်ပါတယ်လက်ခံပါတယ်ဆိုပြီးညှိနေတော့တာဝန်မှုနဲ့မန်နေဂျာစီဖုန်းတွေဝင်လာပြီးချက်ချင်းပဲကျွန်တော်တို့ကိုတာဝန်မယူနိုင်ပါဘူးလှုပ်ရှင်ရလှုပ်ပါဆိုပြီးချက်ချင်းစိတ်ပြောင်းသွားပါတယ်။တာဝန်မှုကိုယ်တိုင်ကလည်းပြောတဲ့နေရာမသိလို့အမှုဖွင့်လို့မရဘူးတဲ့။ကျွန်တော်ကလည်းပြောတဲ့နေရာသိနေမှတော့ဆေးရစီတော်ရောက်မလာဘူးလို့ပြောပြီးအိမ်ပြန်ခဲ့ပါတယ်။လှုပ်တဲ့လှုပ်ထိုက်တဲ့ကိစ္စတွေကိုဆက်လုပ်သွားမှာပါ။ပတ်စံရော်ရတာမရတာတက်နားမလည်နိုင်တာက boss ဝန်ထမ်းရဲ့စိတ်ဓာတ်တွေပါ။ပထမအချက်ကခိုးခံရသူတွေအလုံးကသူတို့ရဲ့ပစ္စည်းတွေကိုတိတိကျကျတင်ထားပါရနဲ့အေးအေးဆေးဆေးအချိန်ယူပြီးခိုးခံနေရတာကိုမတိရလောက်အောင်ဘော့စ်ကားမင်းနဲ့စပယ်ယာကကားနောက်ကိုတစ်ချက်လေးတောင်လက်မကြည့်ဘူးဆိုတော့သူတို့အလုပ်ကပါလေဒရိုက်ဘာကိုကားကုမောင်းပေးနေတာမသိဒရိုက်ဘာကိုလေကံမှုတက်တက်ကားမင်းနဲ့စပယ်ယာကိုလက်ကပေးထားတဲ့ဘော့စ်ကားလိုင်းကိုချီကျူးမိပါတယ်ဒ
တော်သေးတာပေါ့နှစ်ယောက်ထက်တင်လို့900လောက်ဆိုရင်တော့တစ်ကားလုံးပါတော့တယ်ကျေးဇူးကြီးလာပါတယ်ဘော့စ်ရယ် CCTV တက်ထားတဲ့ကားတွေကိုအထင်ကြီးပြီးယုံကြည်ပြီးတော့ငွေ30ကျော်ကိုရင်းနာနာနဲ့လှူလိုက်ရတဲ့ကျွန်တော်တို့လိုအဖြစ်မျိုးထမဖြစ်စေချင်လို့မိတ်ဆွေတငယ်ချင်းတွေကိုသတိပေးလိုက်ပါတယ်လို့ Facebook ပေါ်မှာမင်းမျိုးသူရဆိုတဲ့လူတူကတင်ထားတာတွေ့ရပါတယ်ခင်ဗျာဒီကနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ကဘာကားသေးတဲ့ညာနန်းွယ်ဇက်ကားအတွက်အိမ်မက်ပထန်ဆက်အရာရောက်လာသူတွေကိုရွေးချယ်ထားတယ်ဆိုတော့ဦးကျော်ဟင်းကျော်အကြောင်းကိုတင်ဆက်ပေးကြပါမယ်ကဘာကားသေးတဲ့ညာနန်းွယ်ဇက်ကားအတွက်အိမ်မက်ပထန်ဆက်အရာရောက်လာသူတွေကိုတရုတ်ဆောင်အဖြစ်ရွေးချယ်ထားတာဖြစ်တယ်လို့ဒါရိုက်တာဦးကျော်ဟင်းကျော်ကဇန်နဝါရီလ22ရက်နေ့ကပြုလုပ်တဲ့မောင်နှံခုနှစ်ဖော်မိတ်ဆက်ပွဲမှာပြောကြားခဲ့ပါတယ်အမတော်ညာနန်းတော်ဇက်ကားအတွက်မောင်နှံခုနှစ်ဖော်ပြည့်အောင်၅နှစ်ကြာဆောင်ခဲ့ရပြီးတော့ပြီးခဲ့တဲ့လအထိကို6ရက်သာရှိနေခဲ့ကဒီကနေ့ဇန်နဝါရီလ22ရက်ပွဲစီစဉ်မဲ့အချိန်မှာသာပြည်မျိုးကတအုပ်ရောက်ရှိလာခဲ့တာဖြစ်ကြောင်းအခုဆက်လန်းတွေအတွက်တရုတ်ဆောင်တွေကိုပို့ခွန်ရေးမပါဘဲနဲ့ရွေးချယ်ခဲ့တာဖြစ်ကြောင်းဒါရိုက်တာကျော်ဟင်းကျော်ကပြောကြားခဲ့ပါတယ်ဆက်လက်ပြီးတော့ကဘာလက်ဗီဇာနဲ့ရောက်ရှိလာသူတွေထိုင်းမှာစေဝါရင်လုပ်ခွင့်မရှိဘူးဆိုတဲ့အကြောင်းအရာလေးပါနိုင်ငံသားတွေထိုင်းနိုင်ငံမှာနေထိုင်ခြင်းအတွင်းမှာဗီဇာပြင်ဝင်ခွင့်အချိန်သတ်မှတ်ချက်တွေမချိုးဖောက်ရအောင်ကြီးကြပ်ဆောင်ရွက်ဖို့လူဝင်မှုကြီးကြပ်ရေးဌာနရဲ့ကမ္ဘာလက်ခီးသွားဆိုင်ရာရပ်တန့်ဖွဲ့အပါအဝင်တက်ဆိုင်ရာအာဏာပိုင်အဖွဲ့အစည်းတွေကိုထိုင်းတော်ဝင်ရပ်တန့်ဖွဲ့ကညွှန်ကြားပါတယ်။တရုတ်လူမျိုးကမ္ဘာလက်ခီးသည်တွေကထိုင်းလူမျိုးနှံမြေခံပြီးတော့ဥပဒေနဲ့မညီတဲ့စီးပွားရေးလုပ်ငန်းတွေလုပ်ကင်နေတယ်လို့ဘန်ကောက်မြို့လန်ဒလန်မှာလမ်းဘေးစားသောက်ဆိုင်ဖွင့်ထားသူစီကတိုင်ကြားစာရရှိခဲ့ပြီးတဲ့နောက်အဲ့ဒီလိုညွှန်ကြားထားတဲ့အကြောင်းဘန်ကောက်ဘူသတင်းကဇန်နဝါရီ22ရက်ကဖော်ပြပါရတယ်။လက်ရှိစီမင်းစည်းကမ်းတွေအရကမ္ဘာလက်ဗီဇာနဲ့ရောက်ရှိနေတဲ့နိုင်ငံသားတွေဟာထိုင်းနိုင်ငံမှာအလုံးလုံးကိုင်ခွင့်မရှိပါဘူး။ကမ္ဘာလက်အခီးသည်တွေဟာထိုင်းမှာရှပ်ပေါင်း30နေထိုင်ခွင့်ရချိန်မှာစည်းကမ်းချုပ်ဖောက်ရင်ပြည်နှင်တန်းခံရပြီးတော့ထိုင်းကိုပြန်လည်ဝင်ရောက်ခွင့်မရှိပါဘူး။ထိုင်းနိုင်ငံသားနာမည်ကိုသုံးပြီးစီးပွားရေးလုပ်ကိုင်နေတဲ့နိုင်ငံသားတွေကိုလည်းအစိုးရကနှိမ်နေနေပါတယ်။မြန်မာနိုင်ငံကလက်နက်ပွဲစာဦးထွန်းမင်းလက်ကိုမွေးရစေဝါမှုနဲ့ထိုင်းဆိုရကဖမ်းဆီးထားတဲ့အမှုတွေရှိပြီးတော့သူစီကတင်ဆက်ရမိတဲ့ပိုင်ဆိုင်မှုတွေထဲမှာစစ်ကောင်းဆောင်ဗိုလ်ချုပ်မှုချင်းမြောက်လာရဲ့သားနဲ့သမီးပိုင်ဆိုင်မှုတွေပါပါဝင်ခဲ့တဲ့အကြောင်းမြန်မာစစ်တပ်နဲ့စစ်ပွားရေးဆက်ဆက်လုပ်ကိုင်သူတွေအကြောင်းဖော်ထုတ်တဲ့ Justice for မြန်မာကဖွင့်ချထားပါတယ်ရှင်ဆက်လက်ပြီးတော့အင်းတော်ကြီးရဲ့တပိုင်းချောင်းကိုတင်ဆက်ပေးကြပါမယ်မြန်မာပြည်မြောက်ဖျားပိုင်းကမွန်ညင်းခရိုင်ထဲမှာရှိတဲ့အံပွဲထိုးကြားလှပလို့နဲ့အင်းတော်ကြီးရဟာမြောက်လက်တီကျု25ဒီဂရီ5မိနစ်နဲ့အရှေ့လောင်တီကျု66ဒီဂရီ23မိနစ်အတွင်းမှာတည်ရှိပါတယ်။အလျောက်16မိုင်အနံ10မိုင်ရှိပြီးတော့မြေကျုံအင်းအမျိုးအစားဖြစ်ပြီးတော့ပင်လယ်ရေမျက်နှာပြင်အထက်946ပင်မြေမှာတည်ရှိပါတယ်။ရွာတကြီးကျေးရွာတောင်ဘက်ရေဘူးစန်းနဲ့အင်းတော်ကြီးတောင်ဘက်ကရွှေတောင်ကြီးတို့ကိုညီထောင်ဆွေးရင်နဲ့အင်းတော်ကြီးကအရှေ့ဘက်ကဟာကံကြောအတွင်ကြာရောက်တဲ့အကြောင်းဘူမိဗေဒပညာရှင်တွေကဆိုပါရယ်အင်းတော်ကြီးကိုတမိုင်းဝင်တောင်၃လုံးအပါအဝင်တောင်16လုံးဝန်းရံလျက်ရှိပါရယ်တောင်တွေအပေါ်ကမြေဖြားကန်စင်းစင်းလာတဲ့ချောင်းငယ်ပေါင်း12ခုကအရက်၄မျက်နှာကနေအင်းတော်ကြီးအိုင်ထဲကိုစီးဝင်ကြပါရယ်အင်းထဲကိုစီးဝင်ခွင့်ရှိတဲ့ချောင်း6ခုနဲ့စီးဝင်ခွင့်မရှိတဲ့ချောင်း18ခုထိရှိတယ်လို့သိရပါရယ်အင်းဘေးဝရမှာကျေးရွာအုပ်စု17ခုနဲ့ရွာပေါင်း14ရွာရှိတယ်လို့ဆိုပါရယ်တိုင်းလန်လို့ခေါ်တဲ့ရှမ်းပြည်တိုင်းရင်သားအများစုနေထိုင်ပြီးတော့လေယာဉ်လုပ်ငန်း၊ရေလုပ်ငန်း၊ရွှေမော်နဲ့ကျောင်းမော်လုပ်ငန်းတွေလုပ်ကိုင်ကြပါတယ်။အင်းတော်ကြီးရိုင်တွင်မှာသမိုင်းဝင်ရွှေမြွတ်စုရင်းလေဖျားတည်ရှိပြီးတော့ဖျားပွဲတော်ကိုတော့နှစ်စဉ်တပေါင်းလာစံရှိရကနေလာပြည့်နှစ်ထိကျင်းပနေရှိပါတယ်။ပွဲတော်ရက်တွင်မှာကန်းချိတ်ကနေရင်းလေဖျားကိုသွားဖို့နှစ်လန်းလှူလန်းဆိုပြီးတော့ပေါ်လာလိမ့်ရှိတယ်လို့သိရပါတယ်။လွှမ်းမုံကျေးရွာမှာမုဆိုးမှဒေါ်မုံတည်ခဲ့တဲ့ငွေမြစ်စုဖျားကလည်းထင်ရှားပါတယ်။အရှိတောင်အာရှရဲ့ကုန်းတွင်းရင်နေထဲမှာအကြီးဆုံးအောင်တောင်ထိပ်ကြားကအင်းတော်ကြီးမောအင်းကြီးတော်ဝင်အင်းကြီးအင်းတော်ကြီးရဲ့လို့အနေထင်ရှားကြော်ကြားလာတဲ့အင်းတော်ကြီးသမိုင်းကလည်းတန်တားကြီးဆန်းဆန်းစိတ်ဝင်စားပွဲကောင်းပါတယ်။အင်းမပွဲမီတက်ကြရ264ခုနှစ်ကမိုးလင့်ပြင်းရဲ့အရှိဘက်ကိုရရစ်တိုင်းဥတ္တရထာနေစီခန်းမျိုးမှာဥတ္တရဆောဖြူမင်းအုပ်စိုးခဲ့ပါတယ်။အိမ်မောင်းတစ်တောင်ကျောင်းမောင်းတစ်ထောင်တို့ပြောစမတ်တွေပြီးတော့စီကားခဲ့တဲ့မြို့ကြီးလို့သိရပါတယ်။လွန်ခဲ့တဲ့အတိတ်နှစ်ပေါင်း2500ကျော် BC 544-589ခန့်မှာတော့ဂေါတမမြတ်စွာဘုရားသခင်ဟာအနာဂတ်သာသနာတော်မှာပြစ်ပေါ်တွေးကြုံမဲ့အရင်မျှော်တွေးသိတော်မူတဲ့အတွက်အခါတပါသောမြစ်စိမဒေတာကညီတော်အာနန္ဒာနဲ့တကြကောင်းကင်ခရီးနဲ့ဒေတာဆိုင်ကြီးကြွားချီတော်မူရမှာအခုအင်းတော်ကြီးဖြစ်တဲ့ဒေတာနဲ့ရှင်မြစ်စုဘုရားတည်ရှိတဲ့နေရာမှာခိတရတန်ပြီးနာတာခိရီတောင်စင်ကောင်းတောင်ထိပ်မှာရတန်တော်မူခဲ့ပါတယ်။
နောက်နာဂတ်ကာလမှာအင်းကြီးဖြစ်တင်တဲ့ကြောင်းချင်းရနဲ့သာသနာတော်ထောလင်းတောင်းပတဲ့ဗုဒ္ဓမြတ်စွာဘုရားရဲ့ဓာတ်တော်မွေတော်တွေခေအောင်တော်မူရာဇေရီဘုရားတည်ရှိပြီးတော့ဗျာရိတ်စကားမှင်ကြားတော်မူခဲ့ပါတယ်။သာသနာတက်တဲ့230ခုနဲ့မှာတော့ငကားအမျိုး၄မျိုးတကြဲ1120မျိုးနဲ့အရာပတ္တနဂါမျိုးသားဖာ၃ဦးနဲ့နဂါပေါင်း38012တို့ဟာဘောကရီငကပြေကနေပိုတိအိမ်သိအင်းသိတီရှာဖို့ထွက်ခွာခဲ့ပါတယ်။တက်ကြရင်264ခုနှစ်မှာတော့လိုးရင်ကိုတန်းရှိရဲ့ဂုရုရက်အတိုင်းမှာအိမ်ကြီး1000ကျောင်းပေါင်း1000ရှိရဲ့ဥတ္တရထာနေစေခန်းမျိုးကိုစိုးစံအုပ်ချုပ်ခဲ့ပါတယ်။ဗုဒ္ဓအယူဝါဒကျောင်းမျိုးမဟုတ်ဘဲနဲ့ဝါဒဘာသာစုံကျောင်းပေါင်းစုံဖြစ်ဖို့များပါတယ်။တကယ်ရင်360ခုနဲ့ BC 184မှာတော့တောင်မြောက်အလျား၈တိုင်းအရှိန်အောင်အနံ၄တိုင်းကျယ်ဝန်းနဲ့အင်းကြီးကိုရင်းနှက်ငကားတွေကဘောတကိုးနဲ့ဖွဲ့တည်ခဲ့ပါတယ်။ဒီနောက်ဘောကောင်းရီငကပြည်ကငကားမင်းကြီးလာရောက်ပြီးတော့ပိုတိအိမ်တဲ့အင်းရိုင်ဖွဲ့တည်ခဲ့ကြတဲ့ဆိုတဲ့အချက်ဟာရှင်းဆက်ဆက်သောအင်းတော်ကြီးတမန်အရခိုင်ခိုင်လုံလုံနည်းစုံတင်ပြမှတ်တမ်းတင်ခဲ့ပါတယ်။ဘုရားမဘုရားရှင်လက်ထက်မှာတော့သူနာပရဏတ်တိုင်းဟူဆိုပြီးတော့ခေါ်တွင်တဲ့တိုင်းနိုင်ငံရဲ့မြောက်ဘက်မှာဂရုတိုင်းဥတ္တရဌာနီတိုင်းဆိုပြီးတော့အသီးသီးခေါ်တင်ခဲ့ပါတယ်။သာသနာတက္ကသိုလ်360ကို BC 184မှာတော့ဂရုရဲ့တိုင်းဥတ္တရဌာနီစီခန်းမျိုးကိုထမန်တီလို့ခေါ်တဲ့ရှမ်းလူမျိုးဥတ္တရစောပြုံင်းတည်ထောင်ပြီးရမှာနဲ့နှစ်ပေါင်း96နှစ်ပြည့်မြောက်သောနှစ်ဖြစ်ပါတယ်။မြင်းမျိုးတော်ငကားတွေဟာအရာပတ္တငကားမျိုးဖြစ်တဲ့ငကားမင်းသားဟာဥတ္တရစောပြုံင်းစိုးစံတဲ့ဂရုရဲ့တိုင်းဥတ္တရဌာနီစီခန်းမျိုးကိုရင်ဖွဲ့ဖို့ရွှေတော်နှမင်းကြီးရဲ့အမိန့်ကိုရရှိတဲ့အခါမှာတော့ရှင်နဲ့ငကားမင်းသားကစဉ်းစားတော်မူတာဟာခမန်တီလူမျိုးတွေနေထိုင်ပျော်ပါတဲ့မြို့ကိုငါရင်ဖွဲ့လိုက်ရင်တိုင်းနဲ့ပြည်သူတွေတည်ကြည်ပျက်စီးနိုင်မယ်။အဲလိုတည်ခဲ့ရင်ငါမှပါနာတိပါတာကန်ထိုက်ပြီးတော့အပေငဲမှာစစ်စစ်ရဲရဲခံစားကြရမယ်။နေရာလဲလိုက်ရင်လည်းတခြားနေရာကိုငါကလည်းသဘောကျမနစ်သက်ဘူး။ဒါပေမဲ့ဒီတိုင်းတို့ပြည်သားလူများတွေဟာတရားလည်းမကတ်ဘူး၊ကိုကျင့်တီလာမရှိဘူး။ငါးပါးတိလာကိုတဘာမှမတီအောင်ကိုချင်းတရားတွေအလုံးပြပြကြတယ်။နေ့စဉ်ညတိုင်းထိုင်းမိုင်းတူဝီပြီးငါးပါးအာယုံကာမဂုဏ်ကိုစုံစုံမှန်မှန်နှစ်သက်ပြောပါသူတွေဖြစ်တယ်။ဒါကြောင့်အလီလီတွေးဆပြီးတော့ညတကောင်ရံခါမှာအာကာသအကောင်ကင်ရံမှာနတ်မြင့်ရံစီးပြီးကြီးစွာသောအတန်နဲ့ကျွေးကြော်တာကတော့ဒီတိုင်းပြည်မှာနေထိုင်ကြတဲ့အသင်မနုဿလူသားတွေဟာရှင်းခွနရဲ့တိုင်ရင်တင်းတို့ရဲ့တိုင်ပြီးရှင်ပြန်တိရင်ချင်းဖြစ်လိမ့်မယ်။ခဏရဲမတိုင်ခင်အကြာခရီးဝေထွက်ခွာသွားကြတော့တကယ်လို့များမသွားပဲနေရင်ရေမွန်းနှစ်ပြီးပေကျေကုန်လိမ့်မယ်လို့တိုင်းပြည်လုံးကြအောင်၃ချိန်၃ခါတိုင်တိုင်ကျွေးကြော်ခဲ့ပါတယ်။အဲဒီလိုတပြည်လုံးကြလောက်အောင်ကျွေးကြော်ပြီးမယ်တိုင်းတို့ပြည်သားဘူလူတို့ရမကောင်းမှုစီမံဖန်တီးတဲ့အတွက်အသက်ကြီးတဲ့မုံဆိုးမှာအတော်အိုတယောက်အပြင်ဘသူမှမကြားမသိခဲ့ပါဘူး။မနက်မိုးလင်းတဲ့အခါမှာတော့အတော်မုံဆိုးအုံမကတအိမ်တက်ဆင်းသွားပြီးတော့ပြောပေမယ့်အယုံမရှိဘဲနဲ့အဲဒီမုံဆိုးမဟာညနာမလမตายရတဲ့ညနာနဲ့သူတို့ကိုလှင်လှင်လှင်ပြမဟုတ်မှန်စကားကိုပြောတယ်။ငါတို့အဖိုးဘွားမိဘကစားပြီးငါတို့လက်ထက်ကြောင်းဒီတိုင်းပြည်နယ်မှာထာရကြာရှည်စွာနေထိုင်ခဲ့တယ်။ဘယ်သောအခါကာလမှမကြားစဘူးထူးဆန်းတဲ့ဒီစကားကိုအတော်အုံမဆိုးမှပြောတာကြားဘူးတယ်။ယူကျင်သလားမသိဘူးလို့လူစုပြီးပြန်ပြောဆဲယူတိုင်းထောင်ခဲ့ပါတယ်။အတော်အကတော့အဲ့ဒီအိမ်ဘက်ကိုတက်ပြီးတော့ဝေးရကိုပြောင်းရွှေ့ထွက်ခွာသွားဖို့တီးခံပြီးပြောပေမဲ့သူ့ကိုအယိုးနှံဖြစ်အောင်မန်ထောင်ဒေါသငုံငုံထားပြီးတော့အင်္ဂါနေ့မောင်းနှင်ချင်းခံရတဲ့ခုနှစ်ရက်မြောက်နေ့မှာအတော်အဟာအဲ့ဒီမြို့ရွာမှာရှိတဲ့သူ့ရဲ့ဆွေမျိုးညာတိမြင်းမြစ်တွေကိုအပါခေါ်ပြီးတော့ဝေးတဲ့မြို့အနောက်ဘက်ကိုထွက်ပြေးကြပါတယ်။ရင်းနဲ့ငကားရစာကတေစာကွန်ဖြိုးနှစ်တေရဲ့တကူအားနဲ့အမျိုးမျိုးသောမိုးကြီးလေကြီးမြင်းကြီးပြင်းပြီးတော့ပျက်စီးတစ်ထိန်တိုင်းအရှိန်ရဲရဲနဲ့ဝင်းကနေပြက်ကနေမိုးကလည်းတက်တဲမင်းမင်းရွာချခဲ့ပါတယ်။ဒီခါမှာမိုးဆိုးမဟာကုံမောက်တေရာကြီးရွာရဲ့ဒက္ခိဏတောင်ဘက်တရားကြီးရီခေါ်တောင်ကုန်းပေါ်တက်ပြီးပြေးလွှားရင်းနဲ့သူ့ရဲ့နောက်ကျောအရှိတ်ချမ်းကိုမျောကြည့်လိုက်တဲ့အခါမှာတော့ထမန်တီလူမျိုးဥတ္တရစောပြုံမင်းရဲ့ဥတ္တရဌာနီစီခန်းမျိုးဟာရေပြင်အတိဖြစ်တဲ့အတွက်ပျောက်ဆုံးနေတာကိုမြင်တွေ့ခဲ့ရပါတယ်။ဒီနေ့တိုင်းအဲ့ဒီမုံဆိုးမရဲ့နောက်ကျောဘက်ကိုလှည့်မျောကြည့်တဲ့နေရာကိုလွဲမွန်တောင်လို့ခေါ်ပါတယ်။လွဲဆိုတာကရှမ်းလိုတောင်လို့အဓိပ္ပာယ်ရပြီးတော့မွန်ကတော့မျောတယ်လို့အဓိပ္ပာယ်ရပါတယ်။မုံဆိုးမဟာဥတ္တရဌာနီစီခန်းမျိုးမှာမွေးဖွားတဲ့အတွက်အရွယ်ရောက်တဲ့အခါမှာထမန်တီလူမျိုးတစ်ယောက်နဲ့အိမ်အောင်ကြခဲ့ပါတယ်။လျောင်ကြားနောက်ကိုလိုက်ပါသွားပြီးတဲ့နောက်တမီးလေးကိုမွေးဖွားပြီးလျောင်ကြားထိဆောင်ခဲ့ပါတယ်။တမီးလေးအရွယ်ရောက်လို့အိမ်အောင်ကြတဲ့အခါမှာသားလေးကိုမွေးဖွားပြီးတော့လျောင်ကြားထိဆောင်ခဲ့ပြန်ပါတယ်။မုံဆိုးဟာအဲ့ဒီမျိုးရွာမှာဆွေမျိုးရင်းချမရှိတဲ့အတွက်
သမီးနဲ့မြေနှစ်ယောက်နဲ့အတူတူဥတ္တရာထာနီစီကံမျိုးကိုပြန်ရောက်ပြီးတော့နှစ်နှစ်ကြာမှဥတ္တရာထာနီစီကံမျိုးဟာအင်းဖြစ်သွားပါတော့တယ်။ထမန်တီမျိုးဆက်ကဆင်းသက်ပေါက်ဖွားလာတဲ့လူမျိုးတွေနေထိုင်တဲ့ထမန်တီရွာဟာဒီနေ့ထိလည်းရှိနေပါသေးတယ်။ဥတ္တရာဆော့ဖြူရဲ့သားဆောင်းစေးဖိတ်မင်းသားဟာအင်းကြီးဖွဲ့တဲ့အချိန်မှာမင်းကြီးမင်းသားတချို့နဲ့တောစားသွားတဲ့အခါမှာအင်းဖွဲ့ရမှာတင်းဆုံးခြင်းမရှိဘဲနဲ့ကြံ့ရက်ခဲ့ပါတယ်။သူဟာမိုင်းတောင်တာနာမှာကျင်းလင်းကြက်စားနေရင်နမ်မော်နဲ့တွေ့ဆုံပြီးပေါင်းဖက်ကသားသုံးယောက်ဖွားနေခဲ့ပါတယ်။သားသုံးယောက်ကတော့ခွန်ရန်ခွန်နွန်ခွန်ဝမ်လို့ဖြစ်ပါတယ်။အဲ့ဒီသားသုံးပါးရဲ့ဘိုးတော်ဖြစ်တဲ့ရှင်ရွှေနှန်းမျိုးတော်တခင်ဦးတည်မြင့်ကမျိုးတော်တွေကိုလူသူလက်အင်အားပေးပြီးတော့တီထောင်အုပ်ချုပ်စေခဲ့တဲ့နမ်မျိုးတွေဖြစ်တဲ့မိုးညင်မိုးကောင်မိုးမိတ်စားရဲ့မျိုးတွေဖြစ်ပေါ်လာခဲ့ပါတယ်။အင်းတော်ကြီးရဲ့အဘွယ်ကိုပါအင်းတော်ဟာမြမာပြည်မှာအကြီးဆုံးအင်းဖြစ်ပါတယ်။အလျားရှစ်တိုင်အနံလေးတိုင်ကျယ်ဝန်းနဲ့အနောက်အိုင်လိုပဲအလွန်ရှည်သန့်ရှင်ပါတယ်။ကျယ်ဝန်းနဲ့အင်းဖြစ်ပေမဲ့အင်းထဲမှာစိုးရတဲ့မိချောင်းစားတဲ့ငါးကြီးတွေကိုမစိုးရအောင်အင်းတော်ကြီးအရှင်ကထိန်သိမ်းပါတယ်။အင်းတော်ကြီးထဲမှာမတော်တဆလူတွေကွယ်လွန်ရတာအနာအဆာမရှိငါးကြီးတွေလည်းမစားပဲနဲ့တန်းဆက်ရအောင်လှိုင်းပုတ်ခတ်ပြီးပြင်ပေးပါတယ်။အင်းနာမှာရွှေကျင်ရွှေတွေများရရှိပါတယ်။အမိုက်တရိုက်တွေအင်းထဲမှာမရှိအောင်နေ့စဉ်ညတိုင်းကန်းကိုအရောက်လှမ်းပုတ်တင်ပေးပါတယ်။တစ်နေ့သုံးချိန်ကြာသမတ်တော်နန်းတိန်အရှင်ကြီးကရောက်မတော်အရှင်ကြီးထံကိုရေပြောင်းပြန်ဆန့်တက်ကြောပါတယ်။စစ်တပ်ရမှာပါချောင်းတွေကိုအင်းကြီးတွေကိုတန်ရှင်းခွင့်ပြုပါတယ်။နေ့စဉ်နှစ်တိုင်းဒဇာမုံလာကစပြီးပြာတို့လာထင်အင်းထဲမှာရှိတဲ့ငါးတွေကိုအင်းတော်ကြီးတောင်းပိုင်အကွာအဝေးရှစ်မိုင်ဖျားအထိလွဲအိမ်တောင်အရှင်ကြီးကအင်းထဲမှာရှိတဲ့ငါးတွေကိုစေခတ်ခဲ့တဲ့အတွက်ငါးများစွာတည်ခဲ့ပါတယ်။ထူးခြားတာကတော့တကူးကဆုံကြီးနေချိန်မှာအင်းတော်ကြီးရဲ့အရှိဘကန်းကြီးကနမောက်ကန်နဲ့ဟဲပုကြီးဝါအကြရှိနေအောင်မှာထမန်တီလူမျိုးတွေတိဆောက်နေထိုင်ခဲ့ကြတဲ့အစာအုံတိုင်တွေကိုအတိုင်းအတာမြင်တွေ့ရခြင်းမျိုးရှိတယ်လို့ပြောဆိုနေပါတယ်။စတိယာစုအနွယ်ထာမင်းနဲ့ခစ်ပြန်ဦးတီဘွားပြင်ကိုဆက်ဆက်ကြည့်ရင်မွန်ကြီးမျိုးတီယာစုနဲ့ဟာမှန်ကန်ပွဲရှိပြီးတော့စီကန်းမျိုးကြီးကိုအင်းဖွဲတဲ့နှစ်ပေါင်းဟာလည်းဆယ်ယာစုထက်စောနိုင်စရာအကြောင်းရှိဘူးလို့ထင်ပါတယ်။အနွယ်ထာမျက်ရွာဆန်နဲ့နောက်မှာတော့အရှင်ဗုဒ္ဓမထေရနဲ့အရှင်သုမနမထေရတို့ကဒီဒေသကိုဗုဒ္ဓသာသနာထွန်းကားအောင်ပြုလုပ်ခဲ့ပါတယ်။ချိန်တုန်းကအင်းတော်ကြီးကရေလုံသားကြီးဦးရအောင်ဆိုသူကကော်ပြင်းရင်းနဲ့ရရှိခဲ့ပူတဲ့လက်ပင်းရှင်အဝါကျင်ကိုပြုတ်ခဲ့အိုပုံစံနဲ့အဲ့ဒီအိုထဲမှာအယိုးပြာလို့ယူဆရတဲ့အယိုးအပိုင်းစာတွေနဲ့ရောင်စုံပရိစေနှလုံးတွေးခဲ့ပူတဲ့အကြောင်းလေ့လာသိရပါတယ်။အင်းဖွဲ့ချင်းမခံရမီကစီခဲမျိုးကလူတွေရဲ့ဘာသာတလေးနဲ့ဆက်ဆက်နေတဲ့ထုံတန်းစင်လာတွေဟာပြုတ်နဲ့တူနေတာကိုတင်နိုင်ပါတယ်။တဲသူကိုမြစ်တကြိုပြီးအယိုးပြာကိုရောင်စုံပရိစေတွေနဲ့အတူအိုးထဲမှာထည့်တဲ့ဓလေဟာပြူရီရဲ့ဓလေဖြစ်ပါတယ်။အင်းတော်ကြီးအင်းတော်လေးနဲ့ပတ်သက်ပြီးဒဏ္ဍာရီဖြစ်ရတဲ့ခုကလည်းစိတ်ဝင်စားစရာပါ။အေယာပထမကမင်းရဲ့သားတော်နှစ်ပါးဟာအင်းတော်ကြီးဒေသနဲ့အင်းတော်မျိုးအမိကနေရာပြီးမှအသေးသေးအပြိုင်အင်းဖွဲ့ရမှာညီတော်ကနောင်တော်ကိုအင်းဖွဲ့လို့နောင်တော်အနိုင်ရရင်ညီတော်ကကောင်းမဖို့ပဲနေနေဆိုတဲ့စကားတရေတည်ခဲ့လို့အခုအင်းတော်မျိုးအမိကအင်းရဲ့ပြင်မှာကြာဘက်တင်အပြည့်မိုးအုပ်ထားကြောင်းအင်းဖွဲ့ရမှာနာတော်ရဲ့အင်းလောင်ကြီးကျယ်ခြင်းမရှိဘူးလို့ရှုံးနိုင်သွားတဲ့ညီတော်ရဲ့စကားကိုတည်ခဲ့ကြောင်းကိုဒီနေ့တိုင်ယုံကြည်နေကြပါတယ်။အင်းတော်ကြီးဒေသကတော့ပျောက်ဆုံးနေတဲ့ဥဒရစောပြုံရဲ့ရှင်မျိုးတော်ကြီးတည်နေရဖြစ်တယ်လို့ရှမ်းနီတိုင်းရင်းသားတွေရဲ့ထူးခြားအံ့ဩပွဲလှပလို့နေနေရာဒေသတစ်ခုဖြစ်တာကိုတော့ဘယ်သူမှငြင်းနိုင်မှာမဟုတ်ပါဘူး။